ကိုရက်တက်မယ်ဆိုတဲ့ရည်ရွယ်တဲ့အချက်၅ချက်ကဘာဖြစ်မလဲ။အချိန်တင်မယ်သို့မဟုတ်ဆက်လုံမယ်ရက်နေတာတွေကိုပြန်စမယ်ဆိုတဲ့အချက်၅ချက်ဆိုရင်ဘာဖြစ်မလဲ။ဆက်လုံမယ်ဆိုတဲ့၅ချက်ကဘာလဲ။ရက်တက်မယ်ဆိုတဲ့၅ချက်ကဘာလဲ။ကောင်းသောအလေးအထားကိုယ်အတွက်လည်းအကျိုးရှိသူများအတွက်လည်းအကျိုးရှိတယ်ဆိုရင်အလေးအကျင့်ကောင်းနေရှိနေပြီဆိုလို့ရှိရင်ဒီအချိန်ကိုမတည်သွားအောင်လုပ်ပါ။ဒီအချိန်ကိုမရက်တန့်သွားအောင်လုပ်ပါ။ဟုတ်ပြီနော်။အချိန်ဆိုတာရလာဖို့ဆိုတာခဲရင်းတယ်။ရပြီးသွားရင်အလွယ်တကူမဆုံးရှုံးသွားစေနဲ့။အဲ့တော့ကို့မှာအခုလောလောဆယ်အချိန်ရနေတော့အရာလေးတွေပါလေးတွေရှိတယ်။ဥပမာလက်ကျင်ငယ်လုပ်တယ်၊ဂျင်သွားတယ်ဆိုပါစို့။ဒါဆိုရင်နော်နေ့တိုင်းနေ့တိုင်းသွားတယ်။အချိန်ကောင်းလေးတွေရလာ။အချိန်လေးတွေရလာ။ဒါတစ်ရက်ပြတ်သွားတယ်၊နှစ်ရက်ပြတ်သွားတယ်မသွားကျင်တော့ဒါအရှင်ပေသွားတယ်လို့ခေါ်တယ်။ကျွန်တော်တို့လည်းအဲ့ဒီလိုမျိုးလေးတွေဖြစ်ဒါကနေ့စဉ်လူနေမှုဘဝမှာလုပ်နေတဲ့အလုပ်တွေကိုပြန်လည်သုံးသပ်ချင်။ကိုယ့်ရဲ့ဘဝမှာအများအားဖြင့်လုပ်နေတဲ့အလုပ်လေးတွေရှိတယ်။အဲ့ဒီအလုပ်လေးတွေကိုခွဲကြည့်ကြည့်လိုက်။ကောင်းသောအကျိုးရှိသောလုပ်သင့်သောအလုပ်တွေတစ်ပိုင်းမကောင်းသောအကျိုးမရှိသောမလုပ်သင့်သောအလုပ်တွေအားတစ်ပိုင်းအဲ့ဒီလိုမျိုးလေးနှစ်ပိုင်းခွဲကြည့်ကြည့်လိုက်။နော်။အဲ့ဒီလိုမျိုးလေးနှစ်ပိုင်းခွဲကြည့်ကြည့်လိုက်ရင်မကောင်းတဲ့အကျိုးမရှိတဲ့မလုံသင့်တဲ့အရာတွေဆိုလို့ရှိရင်ဇက်တိုက်မလုံဖြစ်အောင်နေအချိန်ပေအောင်တမင်လို့အချိန်မရအောင်တမင်လို့မကောင်းတာတွေဇက်တိုက်လုံဖြစ်နေတယ်အချိန်ရနေတယ်ဆိုလို့ရှိရင်အဲ့ဒီအချိန်ကိုကိုယ့်ဘာသာကို break လုပ်လိုက်နော်အချိန် short ပလိုက်သို့မဟုတ် break out လိုက်ရက်အောင်တမင်ကြိုးစားမကောင်းတဲ့အရာတွေဆိုလို့ရှိရင်အဲ့လိုပဲကောင်းတဲ့အရာလေးတွေအရှင်ရနေတယ်အရှင်ရတယ်ဆိုတာနေ့စဉ်လုပ်ဖြစ်နေတာလေးတွေများရှိမယ်ဆိုရင်အဲ့ဒါကိုအရှင်မသေးသွားအောင်တော့ကိုကထိန်းရမယ်เนาะအဲ့ဒီနှစ်ချက်ကိုမှတ်ထားပါအဲ့တော့မိမိရဲ့နေ့စဉ်အမြလုပ်မိနေတဲ့အလုပ်ကလေးတွေကိုအဲ့ဒီလိုမျိုးလေးသုံးသပ်ပြီးတော့ခွဲကြည့်ကြည့်เนาะသုံးသပ်ပြီးတော့ခွဲကြည့်ကြည့်အရှင်ရနေသောအရာတွေပေါ့เนาะအရှင်ရနေတဲ့အရာတွေထဲမှာမကောင်းတာတွေလည်းရှိမယ်ကောင်းတာတွေလည်းရှိမယ်အဲ့တော့အခုဒီဗီဒီယိုလေးကိုဒီ live လေးကိုကြည့်ရင်နားထောင်ရင်းနဲ့အခုခေါင်းထဲမှာဘာလေးတွေပေါ်လာလဲစဉ်းစားကြည့်ကြည့်ပေါ့နော်အရှင်ရနေတော့မိမိလှုပ်ဖြစ်နေတဲ့အရှင်ရနေတော့မကောင်းသောအရာတွေဟာဘာတွေလဲမလှုပ်တင်သောအရာတွေဟာဘာတွေလဲအရှင်ရနေတဲ့အရှင်ရနေဆိုလှုပ်လို့ကောင်းနေအရှင်ကတက်နေပြီနော်နေတိုင်းနေတိုင်းလှုပ်ဖြစ်နေတယ်မပြတ်မကွက်လှုပ်ဖြစ်နေတယ်ဒါမှမဟုတ်ပုံမှန်လှုပ်ဖြစ်နေတယ်အရှင်ကောင်းရနေမကောင်းသောအရာတွေဥမာပြင်းတာဆိုပါစို့နေတိုင်းပြင်းတယ်နေတိုင်းပြင်းတယ်နေတိုင်းပြင်းတယ်နေတိုင်းအလုံးမလှုပ်ဘူးနေတိုင်းအလုံးမလှုပ်ဘူးနေတိုင်းအလုံးမလှုပ်ဘူးနော်အဲနေတိုင်းရုပ်ရှင်ကြည့်တယ်နေတိုင်းရုပ်ရှင်ကြည့်တယ်နေတိုင်းဂိမ်းဆော့တယ်နေတိုင်းဂိမ်းဆော့တယ်တစ်ခုခုပေါ့အဲ့တော့နေတိုင်းဆိုတဲ့အရာတွေထဲမှာအဲကိုယ်တို့ကရက်တင်တဲ့အရာနားတင်တဲ့အရာရှော့တင်တဲ့အရာဘာတွေလဲဒါတွေကအရှိန်ရနေ့စဉ်ရက်ဆက်ဆိုရင်လူကအရှိန်ရလာဟုတ်ပြီနော်အဲနောက်တစ်ခုကကောင်းတဲ့အရာဥပမာနေ့တိုင်းစာဖတ်ပြတဲ့နေ့တိုင်းသင်ယူပြတဲ့နေ့တိုင်းနော်ဗီဒီယိုတွေကြည့်ပြတဲ့နေ့တိုင်းအလုပ်လုပ်ဖြစ်တဲ့နေ့တိုင်းဖျားရှခိုးပြတဲ့နေ့တိုင်းတရားနာပြတဲ့နေ့တိုင်းတရားထိုင်ပြတဲ့ကောင်းတဲ့အရာတွေအများကြီးပဲအဲ့ဒါလေးတွေကနေ့တိုင်းဆိုသိကြတယ်အဲ့ဒါလေးကအရှိန်လေးတွေရနေပြီအရှိန်လေးတွေဇက်တိုက်လေးတွေလုတ်ဖြစ်နေပြီအဲ့အလားလေးတွေကိုကြတော့ကျွန်တော်တို့ကမွေးမြူထားမယ်ဒီအရှိန်ကိုမသေးသွားစေနဲ့ဒီအရှိန်ကိုမသေးသွားစေဟုတ်ပြီနော်ဟိုဘက်ကအရှိန်တွေတော့မလုပ်ရမလဲရှော့တည်ရအရှိန်ရှော့ပြီးတော့မှ break out လုပ်ရရုတ်တရက်ကြီးရက်လို့မရရင်အရှိန်ရှော့ပြီးမှရက်ကားတွေလိုမျိုးပဲတစ်ခုခုရက်တန့်ခြင်းပြီးဆိုရင်ဒုံကနေကောက်ရက်လိုက်ရင်ဒလိတ်ခောက်ခွေဂျွန်းထိုးပြီးပြုတ်ကြအန္တရာယ်များတယ်ပေါ့နော်အဲ့တော့ကိုအရှင်ရနေတော့အရာကိုရက်ချင်တယ်ဆိုရင်ချက်ချင်းမရက်နဲ့အရှင်လျှော့ပြီးတော့ရက်ဒါဥပမာလေးပြောပြတချို့ကအကျင့်ဆွဲနေပြီလေအရှင်ရနေပြီအရှင်ရတယ်ဆိုတာအချိန်မှန်လုပ်ချင်နေပြီအချိန်မှန်ဟင်နော်တီဗီဆိုလဲတီဗီကြည့်ချင်တယ်ပြင်းတယ်ဆိုလို့ချင်းလဲပြင်းတယ်မထားခြင်းမှုစသဖြင့်ပေါ့အဲ့တော့အဲ့ဒါလေးတွေကအရှင်ရလားအရှင်ရလားတော့ဆွဲလာချက်ချင်းချိန်ပလိုက်ဆိုရင်မရအောင်ချက်ချင်းကြီးပြောင်းပလိုက်ဆိုမရအောင်အရင်ဆုံးပါလို့ရတယ်အချိန်လေးကိုတက်နော်ကားတစီအချိန်ပြင်းစွာမောင်းနေရင်ရက်တော့မယ်ဆိုရင်အရင်ဆုံးအချိန်အောင်ရှော့ပြရတယ်နော်မလီဗာနင်းထားတာကိုလွတ်လိုက်အချိန်ကဖြည်းဖြည်းချင်းတည်သွားမှာပဲပြီးတော့မှ break ကိုဖြည်းဖြည်းချင်းနင်း
ဟုတ်တယ်မလားကာမမှုတဲ့သူတွေဆိုသိတယ်ပရိသေဆောင်းမနှင်းရဘူးဆိုတာပြောပြီးသားပရိသေဆောင်းမနှင်းလိုက်เนาะဟမ်ရှေ့ကိုအားလုံးရိုင်းကုန်မယ်ဂျုံတို့မောက်ကုန်နေဖြစ်ကုန်မယ်ဆိုတော့အရှိန်ကိုလျှော့ဆိုတော့မိမိမှာအရှိန်သက်စရာအလုပ်တွေများရှိမယ်ဆိုရင်ဖြည်းဖြည်းချင်းလျှော့ဆိုပါစို့အရက်တောက်တဲ့ဆေးလေးတောက်တဲ့မကောင်းတဲ့မူရစေဝါတွေတုံးဆွဲမိနေတဲ့ချက်ချင်းကြီးဝုန်းကနေเนาะအရက်ဆိုလဲမဖြတ်နိုင်ဘူးဆေးလေးဆိုလဲမဖြတ်နိုင်ဘူးကွန်းဆိုလဲမဖြတ်နိုင်ဘူးဆိုတော့ဘာဖြစ်လဲဆိုလျှော့ပြတ်တယ်လျှော့ပြတ်တယ်เนาะအရင်က10မျိုးလောက်10ခုလောက်10ခွက်လောက်ဆိုကြပါစို့10လိပ်လောက်ပေါ့ရှိကြမှာလေအဲ့ဒါဆိုရင်အဲ short 9လိပ်9ခွက်ပြီးရင်4ခွက်ရင်းရင်းနဲ့ short အရှိန်ဟုတ်တက်ပြတယ်နောက်မှနော်တစ်ခွက်တစ်ခွက်ကနေတရချားတရချားပြီးတော့မှလုံးဝမတောက်တော့အဲဒီသဘောမျိုးအဲ့လိုမျိုးဆိုမျိုးဆိုလို့ရှိရင်ကျွန်တော်တို့ကဖြတ်တောက်ရတာနည်းနည်းပို့ပြီးတော့လွယ်တယ်နော်တချို့ကရှင်ရန်ရနေတဲ့အရာကြီးကိုရုတ်တရက်ဖြတ်လိုက်ရင်နော်ဟိုဖြတ်လို့မရဘူးတော့မဟုတ်ဘူးဖြတ်လို့တော့ရသို့တော်လည်းခုနကားကိုဂရိတ်အုပ်ပြီးရလိုက်တယ်လို့မျိုးပဲနော်နည်းနည်းတော့ဟောခံစားရတာရှိမယ်ယောဂတွေဖြစ်တာရှိမယ်သို့မဟုတ်လည်းနော်စိတ်တွေမွန်းချက်တာရှိလိမ့်မယ်ရုတ်တရက်ကိုလုံးနေတဲ့အရာကိုရုတ်တရက်ဖြတ်တောက်လိုက်တယ်ဆိုလို့ရှိရင်ဟုတ်တယ်မလားအဲဒီသဘောမျိုးပဲအဲ့လိုပဲအခုကျွန်တော်တို့က live လေးတွေကိုစနေနေ့ကနေပို့တော်ဘူး9နာရီတိုင်းကြည့်တယ်ကြည့်တယ်ကြည့်တယ်အချိန်လေးတွေရနေတယ်ဒါလေးတွေဆိုလို့ရှိရင်လည်းမွေးထားတင်တဲ့အရာလေးတွေဆိုတော့အဲ့ဒီအင်္ဇာလေးတွေကိုခွဲကြည့်ပါနော်လှုပ်ကြည့်ပါအဲ့တော့ကျွန်တော်တို့ကတော့ဒါတင်နန်းမဟုတ်တာတင်နန်းလိုမျိုးမဟုတ်တာဖြစ်တဲ့အတွက်အင်္ဇာလေးဆိုတော့ပြန်မစစ်ဖြစ်ဘူးသို့တော့အင်္ဇာလေးတော့ပေးဖြစ်တယ်ဒါပေမဲ့ဒီအမေဆွေတွေကတကယ် live လုပ်ဖို့တော့လိုတယ်ဟိုတရက်ကဆိုလို့ရှိရင်လည်းကျွန်တော်တို့နော်ကိုမလိုချင်တဲ့အရာတွေကိုလိုချင်တဲ့အရာတွေချရေးခိုင်းတယ်ဟုတ်တယ်မလားအင်္ဇာအနေနဲ့ပေါ့မိမိဘဝမှာလိုချင်တဲ့အရာတွေခန္ဓာတွေကိုမလိုချင်တဲ့အရာကိုလိုချင်တဲ့အရာ list တွေလောက်ခိုင်းနေအဲ့တော့ဒါလေးတွေကဘဝရဲ့အင်္ဇာပဲเนาะ life and success ရဲ့အင်္ဇာဆိုတာဘဝအောင်မြင်ဖို့အတွက်အင်္ဇာပဲအလုပ်တာမလုပ်တာတော့ကိုယ့်ဘိုင်းဖြစ်သွားပြီဒါကျွန်တော်တို့စာသင်ခန်းလည်းမဟုတ်တဲ့အတွက်ပြန်စစ်လို့လည်းမရဘူးသို့တော်လည်းဘဝအတွက်ကိုယ့်ကိုလောက်အောင်ကျွန်တော်တို့စစ်သည်ဖြစ်စေမစစ်သည်ဖြစ်စေကိုယ့်အကိုလောက်အောင်အဲ့လိုပဲအခုပြောတဲ့စီမံခန့်ခွဲမှုလေးတွေလည်းဒီသဘောမျိုးပဲเนาะဒီလိုအကြောင်းအရာတွေဟာကျွန်တော်တို့เนาะဟိုကိုယ့်ရဲ့ဘဝကိုစီမံခန့်ခွဲဖို့ဆိုတဲ့အခါမှာအရေးကြီးတဲ့အချက်လေးတွေပဲเนาะမိမိရဲ့နေ့စဉ်လုပ်ငန်းဆောင်တာတွေရဲ့အချိန်ဟာအရေးကြီးတာဒီအချိန်အကြောင်းအခုတမြင်အောင်ပြောပြလူတိုင်းမှာသူ့လုပ်ရတိုင်းမှာအချိန်ဆိုတာရှိအချိန်ရနေတာရှိအချိန်တင်တဲ့အရာတွေရှိသလိုအချိန်ရှော့တဲ့အရာတွေရှိတယ်ရက်နေတဲ့အရာတွေလည်းရှိကောင်းရှိလိမ့်မယ်။ရက်နေရဆိုမလုတ်ဖြစ်ဘူး။လုတ်တင်နေသို့တော်မလုတ်ဘဲနဲ့လုံးဝရက်ထား။အရှင်လည်းမရဘူးအရှင်လည်းမနေဘူးပါပဲ။ရက်ကိုရက်နေတာ။နော်ရက်ထားတဲ့ကားတစ်စီးလို့ပဲခကြီးမှမရဘူး။ရက်ထားတဲ့ကားကပဲခကြီးမှမရဘူးလေ။အဲရက်နေတဲ့လူကလည်းဘယ်မှမရဘူး။အဲ့ဒါကိုကျွန်တော်တို့က full stop လို့လူမျိုးလို့ခေါ်တာပေါ့။ကြားဘူးတယ်မလား။နော်ကျွန်တော်မျှဝေဘူးတယ်။ full stop လို့လူမျိုးတယ်။ full stop ဆိုတော့လုံးဝရက်နေရပဲ။ full stop အပြည့်အဝကိုရက်တန်နေတာ။ဆက်မသွားတော့ဂိတ်ဆုံးသွားပြီသူကဒီမှာနေမယ်လက်ရှိရောက်နေတဲ့နေရာလေးမှာသူ့ဘဝဂိတ်ဆုံးပြီပြီးပြီရှေ့ဆက်တက်เสียဘာမှမရှိတော့ဘာမှလည်းဆက်မလုပ်ချင်တော့ဘူးဒီနေရာဒီအခြေအနေဒီနေရာလေးမှာပဲသူကရက်တန့်ပလိုက်ပြီဘယ်မှမသွားတော့ဘူးဒီနေရာမှာပဲနေတော့မယ်ဆိုတာမျိုးပေါ့အဲ့ဒါနော် full stop လုံးဝရက်တန့်ပလိုက်တယ်ရှေ့ဆက်သွားနေဖို့လိုတယ်အဲ့တော့အခုလောလောဆယ်ကိုမှရက်နေတဲ့မလုပ်ဖြစ်တော့တဲ့အရာတွေဆိုလို့ရှိရင်လည်းစာပြီးတော့အချိန်လေးစာပြီးအချိန်လေးစာပြီးအဲ့လိုအချိန်လေးယူပြီးတော့ပုံမှန်ဖြစ်အောင်လုပ်တာဒါเนาะကိုယ့်ရဲ့ consistency ပေါ့เนาะတသက်မှတ်သေးတသွေးမသိမ်းလိုက်နာဆောင်ရွက်တဲ့မပြတ်မကွက်လုပ်တဲ့အရာကိုတည်ဆောက်ချက်မှာတည်ဆောက်ချက်မှာကျွန်တော်တို့လည်းဒီ life and success ကိုနှစ်တိုင်းနှစ်တိုင်းအပုတ်တရားမျှဝေဖို့တော့ပေါ့အချိန်ယူခဲ့ရတာပဲလွယ်မှမလွယ်လားเนาะ life တပုတ်လွင့်ဖို့အခုလိုအလွတ်တန်းစကားတွေပြောဖို့အကြောင်းအရာကောင်းတွေကိုတင်ပြဖို့ထိထိရောက်ရောက်နားလည်စေဖို့စူးစမ်းအချိန်ယူခဲ့ရတာလေဒီလိုပြောနိုင်ဖို့ဒီလို sharing လုပ်နိုင်ဖို့ဒီလိုအတွေးခေါ်လေးတွေပြောနိုင်ဖို့တစ်ဖက်သားရင်ထဲကိုရောက်ဖို့တစ်ဖက်သားတိုးတက်ပြောင်းလဲအောင်လုပ်ဖို့ဆိုတာအချိန်အများကြီးယူမှရချက်ချင်းနေချင်းညချင်းဖြစ်လာတာမဟုတ်ဘူးဆိုပါစို့ဒီနေ့ပဲစဉ်းစားတဲ့ငါကတော့နော် public speaker တယောက်လုပ်မယ် trainer တယောက်လုပ်မယ် motivation ပြောမယ်ဆိုရင်မနေ့ပြန်မှာချက်ချင်းသူကထလုံနိုင်တာမှမဟုတ်တာเนาะမလွယ်ဘူးအဲ့ဒါလား
ရှိန်ဆိုတာယူရတယ်အဲ့တော့ကို့မှာလည်းမလုတ်ဖြစ်ပဲရက်နေတဲ့အရာတွေဆိုပါစို့တရားမထိုင်ဖြစ်ဘူးဆိုကြပါစို့ထိုင်ပြတာကြာပြီရက်တန့်နေတာကြာပြီဥပမာပြောပြတာနော်အဲ့ဒါဆိုရင်တော့ငါပြန်ဆမှာပဲကိုပြန်ဆမယ်ဆိုပြီးတော့ရည်ရွယ်တဲ့အရာလေးတွေရှိလိမ့်ပြန်ဆမယ်မဆပြတာကြာပြီဒီကျင်ကပြန်လုတ်မယ်မလုတ်ဖြစ်တာကြာပြီစာပြန်ဖတ်မယ်ဖုံလေးတွေဘာလေးတွေတုတ်ခင်တာနော်စာအုပ်စင်ပေါ့ဖုံတက်နေတဲ့စာအုပ်လေးတွေဘာလေးတွေတုတ်ပြီးတော့ပြန်ဖတ်မယ်စာဒီလိုသဘောမျိုးလေးတွေပေါ့နော်အင်္ဂလိပ်စာပြန်လေ့လာမယ်မလေ့လာဖြစ်တာကြာပြီကွန်ပျူတာပြန်လေ့လာမယ်မလေ့လာဖြစ်တာကြာပြီစသဖြင့်ပေါ့အဲ့လိုမလုတ်ဖြစ်တာကြာပြီမလုတ်ဖြစ်တာကြာပြီဆိုတဲ့အရာလေးတွေရက်တန့်နေတဲ့အရာလေးတွေရှိတယ်အဲ့ဒါလေးတွေကိုပြန်အရှိန်ယူမယ်နော်ဒါဆိုရင်ကျွန်တော်တို့သိရမယ့်အရာကအရှိန်ရနေတဲ့ကောင်းတာဆိုးတာကိုခွဲရက်နေတဲ့အရာကိုအရှိန်တင်လုတ်တဲ့နဲ့အရာတွေမလုတ်သင့်မဲ့အရှိန်ရနေတဲ့အရာတွေကိုရက်လုတ်ရမှာဒါပဲအဲ့အများကြီးမဟုတ်အဲ့ဒါဒီမိမိကိုယ်ကိုမိမိအကောင်းဆုံးစီမံခန့်ခွဲခြင်းပဲ self management လုပ်တာပဲနော်အဲ့တော့အဲ့ဒီလိုမျိုးကျွန်တော်တို့ကစီမံခန့်ခွဲပါအတုံးချပါနော်အဲ့တော့ကိုယ့်ကိုယ်တိုးတက်အောင်မြောင်ဘယ်လိုလုပ်ရမလဲဒီရာဟုသားဒီဇိုင်းမမတ်လုပ်ဟုတ်လားဒီတိုးတက်အောင်မြင်လုပ်နေခြင်းပဲတိုးတက်အောင်မြင်လုပ်နေခြင်းပဲဟုတ်ပြီနော်ဒါအနှစ်ချုပ်ပဲတိုးတက်အောင်မြင်ဘယ်လိုလုပ်ရမလဲဆိုရဲအနှစ်ချုပ်ပဲလှုပ်သွင်းလှုပ်ထိုက်တာတွေကိုအရှင်ယူပြီးကောင်းအောင်လုပ်မလှုပ်သွင်းမလှုပ်ထိုက်တာတွေကိုအရှင်ရော့ပြီးတော့ရက်တန့်အောင်လုပ်အဲ့ဒါအဖြေပဲအဲ့နှစ်ချက်ပဲရှိတယ်ပြောစရာတိုးတက်အောင်မြင်ဘယ်လိုလုပ်ရမလဲဆရာဆိုကျွန်တော်မင်းကျွန်တော်အဲ့လိုပဲဖြေမှာဘယ်လိုဖြေမှာလဲလှုပ်သွင်းလှုပ်ထိုက်တဲ့အကျိုးရှိတဲ့အရာတွေကိုရက်နေတယ်ဆိုရင်အရှိန်တင်ပြီးတော့ဒီဇိုင်းမမတ်အရှိန်ရအောင်လို့မလုတ်သိမလုတ်ထိုက်တဲ့အရာတွေကိုအရှိန်လျှော့ပြီးတော့ရက်အောင်လို့မလုတ်နဲ့ဒါပဲဟုတ်တယ်မလားအနှစ်ချုပ်ပဲဆိုတော့အလုံးကြားဖို့ကြားလိမ့်မယ်ကျွန်တော်တို့ဗုဒ္ဓမြတ်စွာဘုရားရှင်ဟောခဲ့တဲ့ပြောခဲ့တဲ့တရားတွေများကြီးပဲနော်တရားပုတ်ပေါင်းများစွာလူတွေရောနတ်တွေရောမြမာတွေရောအကုန်လုံးပြောတာနောက်ပြီးတော့ဘုရားရှင်အဆက်ဆက်ဆိုတဲ့အတိုင်းပဲဟိုးအရင်ပွင့်ခဲ့သမျှဘုရားရှင်ပေါင်းများစွာကလည်းဟောခဲ့တဲ့တရားတွေဆိုနည်းနာမှမဟုတ်တာเนาะခရမမြတ်စွာဘုရားရှင်ဟောခဲ့တဲ့တရားတွေအများကြီးပဲเนาะတခြားသောဘုရားရှင်တွေဟောခဲ့တာတွေအများကြီးပဲဒါပေမဲ့အနှစ်ချုပ်လိုက်ရင်ဘာပဲလဲဆိုတော့ခုနအရာမကောင်းတာတွေကိုမလုံနဲ့ရက်တက်အရှင်လျှော့ပြီးရက်ပြစ်မကောင်းတာတွေမလုံကောင်းတာတွေကိုရအောင်လုပ်ကောင်းတာတွေကိုလုပ်เนาะကောင်းတာတွေဖြစ်ထွန်းအောင်လုပ်မကောင်းတာတွေမလုပ်နဲ့မကောင်းမှုရှောင်ကောင်းမှုဆောင်စိတ်ကိုဖြူစင်အောင်ကြည်လင်အောင်ထားဒါပဲပြောခဲ့တာဟောခဲ့တာဒီသဘောမျိုးပဲအဲ့တော့အခုလဲကျွန်တော် life and success မှာပြောခဲ့တာတွေအများကြီးပဲရှိတယ်ဘာလို့တင်လဲလို့မင်းလှုပ်တင်နိုင်မှန်းသမျှအကောင်လုံးဒါပေမဲ့ကို့မှာဘယ်အရာဒီလှုပ်တင်လဲမလှုပ်တင်လဲဆိုတော့ညံအဲ့ဒါကညံလို့ခေါ်ဘာလို့တင်လဲလှုပ်တင်တာလို့ဘယ်အရာလှုပ်တင်လားမလှုပ်တင်လားတော့ခွဲခြားသိရဟုတ်တယ်နော်အဲ့ဒါလေးကိုတော့ခွဲခြားပြီးတော့ဒီခေတ္တဆိုရင်ဒါလေးကလည်းဘဝရဲ့အင်္စာပဲနော်ဘဝရဲ့အင်္စာပဲစမ်းကြည့်ကြည့်ပါလှုပ်ကြည့်ကြည့်ပါစမ်းကြည့်ကြည့်လှုပ်ကြည့်ကြည့်နော်အများကြီးမဟုတ်ရင်တောင်မှလေ5ချက်လောက်စီလောက်မကောင်းတာ5ချက်ရက်တန့်မြည်လို့နော်ရည်ရွယ်တော့ကိုရက်တန့်မယ်ဆိုရင်ရည်ရွယ်တဲ့အချက်5ချက်ကဘာဖြစ်ဆိုလာဒီအိမ်၅ချက်ကိုဆက်မလုပ်တော့เนาะအိမ်စာဆက်ပြီးတော့ပေးပြီเนาะလက်ကြည့်ကြည့်เนาะအရှိန်တင်မယ်သို့မဟုတ်ဆက်လုံမယ်ရက်နေလာတွေကိုပြန်ဆမယ်ဆိုတော့အချက်၅ချက်ဆိုရင်ဘာဖြစ်ဆက်လုံမယ်ဆိုတော့၅ချက်ကဘာလဲရက်တန်မယ်ဆိုတော့၅ချက်ကဘာလဲအဲ့ဒါလေးကိုအိမ်စာလုပ်ပြီးစဉ်းစားကြည့်ကြည့်ရက်တန်မယ်အရှိန်နေဖြော့ပြစ်မယ်ရက်တန်ပြစ်မယ်ဆိုတော့အချက်၅ချက်မှာဘာဖြစ်ပါလဲနော်အလားလေးကိုစဉ်းစားအရှိန်တင်မယ်ဇက်တိုက်လုံမယ်စလုံမယ်ဆိုတော့နော်အရာစလုံမယ်ဆက်လုံမယ်ဇွဲရှိမယ်စလုံးစလိန်စာကွဲကျွန်တော်ပြောခဲ့တာလေအလားတရားလှုပ်တင်လှုပ်ထိုက်တဲ့အရာလေးဆိုအလားနဲ့လှုပ်အောင်ပါပဲလှုပ်တင်လှုပ်ထိုက်အကျိုးရှိတဲ့အရာတွေ့ပြီဆိုရင်စလုံးစလိန်စာကွဲတာလှုပ်တယ်စလုံးဆက်လုံးဇွဲမလျှော့နဲ့ဇက်တိုက်လုံအရှိန်တင်ဒါပဲဟုတ်ပြီနော်အခုလိုဗီဒီယိုလေးတွေကိုအ
မြင်အားပေးခြင်းနဲ့ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ YouTube Channel လေးကို Subscribe လုပ်ထားဖို့အတွက်ဖိတ်ခေါ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်